ဒီနေ့ကျွန်တော်တို့ရဲ့ဒီဇိုင်းရဲ့အကျိုးစာလုပ်ငန်းကဒီစင်မာလာရဲ့ပထမဦးဆုံးအငှားပွဲတဲ့မိလာလေးကိုဖော်ပြပေးလိုက်ပါရှင်။ဒီအငှားလေးရဆိုရင်ဖြင့်ရွှေလဲရန်ရဲ့ Facebook page ကနေဒီရောရုံကြည်ကြည်နဲ့ရုံးမဲ့ဝထားလိုက်ရောက်ငှားရနာဦးကျမတို့ဖက်ကနေဒီရောရုံးကြည်စိတ်ချလုပ်ငန်းမြန်ဆန်ရွှေလဲရန်ဆိုတဲ့အတိုင်းမြန်မြန်ဆန်ဆန်နဲ့ ဖာဇာချုံလာရအောင်ဆောင်ရွက်ပေးနိုင်ခဲ့ပါရဲ့ရှင်။အခုကဲ့သို့မြန်မြန်ဆန်ဆန်ပွဲတဲ့အားဝိုင်းဝန်းကူညီပေးပါသောမန္တလေးမြို့ရဲ့အကျိုးသူမိဖက်ပွဲသားကြီးများကိုလည်းကျေးဇူးအထူးတင်ရှိပါရဲ့ရှင်။ ဒါလေးကတော့ကျွန်တော်တို့ဒီဇင်မာလာရဲ့ဒုတိယမြောက်ပွဲတဲ့မင်္ဂလာရွှေလဲရန်အင်ဂျင်နီယာပွဲတဲ့မင်္ဂလာဖြစ်ပါတယ်။အခုအကျိုးဆောင်ပေးခဲ့တဲ့အကွက်လေးကတော့မန္တလာတီဗီဘောလုံးကွင်းတောင်ဘက်မှာရှိတဲ့စလိုင်အကွက်ထဲကအရန်ဟော့နေတဲ့အကွက်ဖြစ်ပါတယ်ခင်ဗျာ။ဈေးစကားပြောနေတဲ့လူတွေမေးမြန်းနေတဲ့လူတွေများစွာရှိတဲ့ထဲကကြီးကျွန်တော်တို့မိတ်ဆွေရဝဲချင်းနေဆိုတဲ့
ုပ်ငန်းကို online ကတွေ့ပြီးတော့ယုံကြည်စိတ်ချစွာနဲ့အဖွဲ့ကျိုးဆောင်မှုတွေကျွန်တော်တို့ကိုလုပ်ငန်းအနံပါတယ်ခင်ဗျာကျွန်တော်တို့ကဝယ်သူမရှိတဲ့ဟာကိုကျွန်တော်တို့ကိုယုံကြည်စိတ်ချစွာနဲ့လုပ်ငန်းအနံတဲ့ပုံမှာဒါဒီတာဝန်ကအရင်ကြီးလေးလုံးပါတယ်ကြီးလေးလုံးတဲ့တာဝန်ကိုကျွန်တော်တို့ကအကောင်းဆုံးအကျိုးဆောင်နိုင်မှုတွေကျွန်တော်တို့အားသုံးခွင့်ရတဲ့အားသုံးခွင့်ရကျွန်တော်စူးစမ်းပါတယ်ကျွန်တော်တို့ကိုရှင်းနေတော်ဝေအောင်ကဤပါဝင်ကူညီပေးပြီးတော့ဒီအင်ဂျင်နီနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေဘိုင်းပိုင်းဆိုင်ရာတွေကိုအသေးစိတ်ကူညီပေးတဲ့အဖြစ်တဲ့တော့ကျွန်တော်တို့တွေကဒီအကျိုးဆောင်ဒီပွဲတဲ့မင်္ဂလာလေးကိုအချိန်တိုတွင်းမှာအလေးအမြန်ဆုံးအကျိုးဆောင်ပေးနိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ယုံကြည်စိတ်ချလုပ်ငန်းမြန်ဆန်ရွှေလန်းရန်ဆိုတဲ့အတိုင်းပဲကျွန်တော်ဧည့်သည်နဲ့ဧည့်သည်ကဝယ်ချင်တယ်လို့ပြောလိုက်တဲ့ခဏမှာကျွန်တော်တို့ဒီနေ့လေတနားကြီးဒီနေ့နဲ့တနားကြီးမှာကျွန်တော်တို့ဈေးပြောင်းအောင်လို့ကျွန်တော်တို့အင်ရှင်နဲ့ကျွန်တော်တို့ဆွေးနွေးပါတယ်။ဆွေးနွေးပြီးတော့နေ့လေတနားကြီးကွဲမှာပွဲပြတဲ့ခါမှာညနေ3နာရီကွဲကမ္ဘောဇာဘဏ်ကို home link ကမိတ်ဆွေရဘဏ်ကြီးသွားပြီးငွေလဲတယ်ကျွန်တော်တို့ကငွေခံပြီးတော့ကျွန်တော်တို့ကရှင်းနေရှင်းရတဲ့အတူကျွန်တော်တို့ကဒီအင်ချမ်းကြီးကိုစနစ်တကျနဲ့ကျွန်တော်တို့အကောင်းဆုံးအဝယ်အကျိုးဆောင်ပေးနိုင်ခဲ့ပါတယ်ခင်ဗျအခုလိုမျိုးဝယ်သူမပါဘဲနဲ့ကျွန်တော်တို့အကျိုးဆောင်ပေးခွင့်ရခဲ့တာအတွက်လည်းကိုကိုကိုကြီးပါတယ်ကျွန်တော်တို့ယုံကြည်စိတ်ချမှုအပြည့်အဝရရှိတဲ့အတွက်လည်းအထူးဝမ်းသာရသလိုအကောင်းဆုံးအကျိုးဆောင်ပေးနိုင်တဲ့အပေါ်မှာလည်းကျွန်တော်တို့အရန်ကုန်ယူပါရခင်ဗျာဒီလိုဆက်လက်ရက်ွက်ထဲမှာကျွန်တော်တို့အရန်ဟော့နေတဲ့အကွက်လေးကိုကျွန်တော်တို့မိတ်ဆွေဇီးတဏ္ဍာလေးနဲ့လည်းဝယ်ယူသွားနိုင်တဲ့အပေါ်မှာလည်းဝမ်းသာရပါတယ်အဖက်ဖက်ကကြီးကျွန်တော်တို့ဝမ်းသာရတဲ့ပွဲတဲ့မင်္ဂလာလေးဖြစ်တဲ့ဆိုတဲ့အကြောင်းကိုကျွန်တော်မိတ်ဆွေတို့တီးပေးပါရခင်ဗျာမိတ်ဆွေတို့အနေနဲ့လည်းအင်ဂျင်နီအကျိုးဆောင်လို့လိုလာခဲ့ရင်ကျွန်တော်တို့ချွေးလိုက်ရုံတတိယလိုက်ပါကျွန်တော်တို့အကောင်းဆုံးအကျိုးဆောင်ပေးဖို့အသင့်ရှိနေပါရခင်ဗျာယေရှုထူးတင်ပါရခင်ဗျာကြည့်ခဲ့တဲ့ COVID-19 first wave ပြီးတဲ့အချိန်မှာကျွန်တော်တို့ဝယ်ပေးခဲ့တယ်။9လကျော်6လကြာပြီးတဲ့အချိန်ပြန်ရောက်တဲ့ခါမှာဧည့်သည်ဟာ300ကျော်မျက်စွန်းသွားခဲ့တဲ့အယောင်ပွဲတဲ့မင်္ဂလာလေးကိုကျွန်တော်တို့ဒီနေ့ရွှေလန်းရံအနေနဲ့အကောင်းဆုံးအကျိုးဆောင်ပေးနိုင်ခဲ့ပါတယ်ခင်ဗျာ။ပြီးခဲ့တဲ့9လကျော်6လကကျွန်တော်တို့ကအဝယ်ကျိုးဆောင်ပေးခဲ့တာဖြစ်ပြီးတော့အခုအယောင်ပြန်ကျိုးဆောင်ပေးတဲ့ခါမှာကျွန်တော်တို့ဧည့်သည်ဟာ300ကျော်မျက်စွန်းသွားခဲ့ပါတယ်။ကျွန်တော်တို့ကအလားလားရှိတဲ့ဒီမီ48လမ်းမကြီးပေါ်မှာရှိတဲ့ဒီမီဘွယ်လေးကိုအခုလိုမျိုးကျွန်တော်တို့ဝယ်သူရောင်းသူအကျိုးရှိရှိနဲ့ဖြစ်သွားတဲ့ပွဲတဲ့မင်္ဂလာလေးကိုပေါ်ဆောင်နိုင်တဲ့အတွက်ထူးဝမ်းသာပါတယ်ခင်ဗျာဒီနေ့ကမန်လေးရဲ့စီမီလော်တောင်စတင်ဖြည့်လျှော့တဲ့နေ့လေးဖြစ်ပြီးစတင်ဖြည့်လျှော့တဲ့နေ့မှာကိုပဲကျွန်တော်တို့ရွှေလဲရံဟာဒီနေ့တနည်းအသေးကိုနှစ်ပွဲတက်ခဲ့ပါတယ်နှစ်ပွဲအယောင်ပွဲတဲ့မင်္ဂလာကိုပေါ်ဆောင်ပေးနိုင်ခဲ့တာဖြစ်ပြီးတော့ဒါပထမဆုံးအယောင်ပွဲတဲ့မင်္ဂလာနံပါတ်1ဖြစ်ပါတယ်နံပါတ်1ကိုလည်းကျွန်တော်မကြခင်ပါပဲကျွန်တော်တို့အတီးပေးကြီးညာပေးပြရစီခင်ဗျာဒီနေ့ပွဲတဲ့မင်္ဂလာမှာဆိုရင်ကျွန်တော်တို့ကပွဲစား6ဦးထိပူပေါင်းပါဝင်ပြီးတော့ကျွန်တော်တို့ပျော်ပျော်ရွှင်ရွှင်နဲ့အကျိုးဆောင်ပေးခဲ့ရတဲ့ပွဲလေးဖြစ်ပါတယ်
pension diet ဆိုပေမဲ့ကျွန်တော်ရွှေလိုက်ရင် intermediate ကျိုးဆောင်လုပ်ငန်းနေနဲ့ကျွန်တော်တို့တွေ pension diet ဆိုတဲ့ဟာပေါ်မှာအခွင့်အရေးမယူရဲနဲ့မင်းဒီမှာရှိတယ်ကျွန်တော်တို့အင်ချမ်းကြီးအကျိုးဆောင်ညီကောင်မောင်နှမတွေနဲ့ညီလူညီမကျွန်တော်တို့တွေအကျိုးဆောင်ပေးနိုင်ခဲ့တဲ့ပွဲလေးဖြစ်ပါတယ်ခင်ဗျာဒီနေ့အရောင်းအကျိုးဆောင်ဝတ်တဲ့မင်္ဂလာလေးမှာရောင်းချပေးလိုက်တဲ့ကျွန်တော်တို့မိတ်ဆွေအတွက်လည်းဒီကျွန်တော်တို့ရင်းနှီးမြှုပ်နှံတဲ့၅လအတွင်းမှာအကျိုးမြတ်300ကိုကျွန်တော်တို့ရွှေလန်းရည်အနေနဲ့ပုံဆောင်ပေးနိုင်ခဲ့သလိုဒီ48လမ်းမကြီးပေါ်မှာတည်ရှိပြီးတော့ကျွန်တော်တို့မြိုင်နေတာတိုက်ခန်းနေနဲ့ပြီးခဲ့တဲ့ဒီညီကွက်လေးဟာရန်ကုန်မှာရှိတဲ့ဝယ်ယူသူအမအတွက်လည်းသူ့ရဲ့လုပ်ငန်းကိုလာရောက်ဖွင့်လှစ်ဖို့အတွက်အဆင်ပြေစေတဲ့နေရာလေးဖြစ်တဲ့အတွက်ဒီနေ့ရွှေလန်းရည်အကျိုးဆောင်လုပ်ငန်းအနေနဲ့ပွဲတဲ့မင်္ဂလာနှစ်ပွဲထဲမှာတပွဲဖြစ်တဲ့ဒီပွဲတဲ့မင်္ဂလာလေးဟာရောင်းသူရောဝယ်သူရောအဆင်ပြေပြေရွှေရွှင်နဲ့ကျွန်တော်တို့ပွဲတဲ့ခဲ့တဲ့ပွဲတဲ့မင်္ဂလာလေးဖြစ်တဲ့ဆိုတဲ့အကြောင်းကိုအတိပေးရင်းနဲ့မကြခင်မှာလည်းကျွန်တော်တို့ရွှေလန်းရည်အင်တာနက်အကျိုးဆောင်လုပ်ငန်းအနေနဲ့ဒီလိုပဲမိတ်ဖက်အကျိုးတော်ဆောင်များနဲ့ဒီလိုပွဲတဲ့မင်္ဂလာလေးကိုကျွန်တော်တို့အကောင်းဆုံးအကျိုးဆောင်ပေးသွားမယ်ဆိုတဲ့အကြောင်းကိုအတိပေးပါရစေခင်ဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာမန်လေးမြို့ရဲ့အင်တာနက်ရောင်းဝယ်ငန်းကိစ္စရဲ့အတွက်ရွှေလန်းရည်ကိုကြေးရလိုက်ပါကျွန်တော်တို့ယုံကြည်စိတ်ချလုပ်ငန်းမြန်ဆိုင်ရွှေလန်းရန်ဆိုတဲ့အတိုင်းအကောင်းဆုံးအကျိုးဆောင်မှုအသင့်ရှိနေပါတယ်ခင်ဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာတရဦးနဲ့မြို့သားကြမှာရှိတဲ့မြေခွက်လေးကိုလွန်ခဲ့တဲ့9လကျော်ကကျွန်တော်တို့တွေအဝယ်အကျိုးဆောင်ပေးခဲ့ပါတယ်အခုဒီမြေခွက်လေးကိုပန်းရှင်ကပြန်လည်ရောင်းချတဲ့အခါမှာကျွန်တော်တို့3,500ကျော်အကျိုးမြတ်ဖြစ်ထွန်းစေခဲ့ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်ရွှေလန်းရည်အင်ဂျင်ဘီအကျိုးဆောင်လုပ်ငန်းအနေနဲ့မန်လေးမြို့စီမီတော်တောင်ဖြည့်လျှော့လိုက်တဲ့ပထမဆုံးနေ့လေးဖြစ်တဲ့ဒီနေ့ဒီဇင်ဘာ19ရက်နေ့မှာပဲကျွန်တော်တို့အရောင်းအကျိုးဆောင်ပွဲတဲ့မင်္ဂလာနှစ်ပွဲကိုကျွန်တော်အကောင်းဆုံးအကျိုးဆောင်ပေးနိုင်ခဲ့ပါတယ်ပထမပွဲတဲ့မင်္ဂလာကိုတော့ကျွန်တော်48လမ်းမြေခွက်ကိုကျွန်တော်တို့အရောင်းအကျိုးဆောင်နိုင်ခဲ့ပြီးတော့ကျွန်တော်တို့က300အကျိုးမြတ်ကိုဖြည့်ထွန်းစေခဲ့တယ်လို့ဒီအကိုရဲ့မြေခွက်လေးကိုလည်းကျွန်တော်တို့အကျိုးဆောင်ပေးလိုက်တဲ့အခါမှာကျွန်တော်300အကျိုးမြတ်ဖြည့်ထွန်းစေခဲ့ပါတယ်ခင်ဗျာဒီနေရာလေးကကျွန်တော်တို့တတဦးနဲ့မြို့သားကြမှာရှိတဲ့နေရာကောင်းလေးဖြစ်ပါတယ်ကျွန်တော်ဖောက်မဲ့လမ်းတည်ရဲ့မနီမွေးမှာရှိတဲ့အတွက်ဒီနေရာဒီလုံးဝလုပ်ငန်းအတွက်နောင်လာမဲ့လုပ်ငန်းအတွက်အကျိုးမြတ်ရှိတာဖြစ်တဲ့အတွက်ဝယ်သူကလည်းဝယ်ခြင်းနဲ့ဝယ်တဲ့ဝယ်ခြင်းကကျွန်တော်တို့ဧည့်သည်ရဲ့9ဧကဒီမြေကြီးကွက်ဖြင့်ကျွန်တော်တို့သူနဲ့ဆက်ဆက်နေတဲ့2ဧကဂျေဝန်နဲ့မြေကွက်ကိုဝယ်ခြင်းနဲ့ဒါပေမဲ့ပိုင်ရှင်ကအခြားပိုင်အခြားနေရာမန်လေးမြို့ရဲ့အကြောင်းဆရာမတယောက်ဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ဆရာမကိုကျွန်တော်တို့ကိုယ်တိုင်တွားရောက်ပြီးတော့စကားပြောပြီးတော့ဈေးဖြတ်ပြီးပြီးတော့ကျွန်တော်တို့ဝယ်ခြင်းနဲ့မိတ်ဆွေကိုကျွန်တော်တို့နှစ်ကွက်ပေါင်းပြီးတော့ကျွန်တော်တို့အရောင်းကျိုးဆောင်ပေးနိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အနေနဲ့ဒီနေ့ပွဲကတော့ကျွန်တော်ခက်ခက်ခဲခဲကျွန်တော်လှည့်မြန်လုပ်ခဲ့ရတာပါပိုင်ရှင်ရဲ့နှစ်ယောက်ကျွန်တော်တို့မိတ်ဆွေအပြင်ကျွန်တော်မိတ်ဆွေနဲ့ကဲ့ရဲ့အမေကွက်ကလည်းမြေကွက်အဲ့ရဲ့ပိုင်ရှင်လည်းကျွန်တော်အများဆုံးစမ်းပြီးတော့ကျွန်တော်အရောင်းဝယ်ဖြစ်အောင်လို့တရားထင်းနဲ့ပုံဆောင်ပေးနိုင်ခဲ့တဲ့ပွဲတဲ့မင်္ဂလာလေးဖြစ်ပါတယ်ခင်ဗျာဒီပွဲတဲ့မင်္ဂလာလေးကိုကျွန်တော်နဲ့အတူတူလှည့်လျင်မြန်နဲ့အကျိုးဆောင်ပေးခဲ့ကြရတယ်ကျွန်တော်အိုးမန်လေးမြို့ရဲ့ကျွန်တော်မိတ်ဖက်အင်ဂျင်ဘီအကျိုးဆောင်ပွဲစားမတင်တဲ့အခြားကျွန်တော်တို့မိတ်ဖက်အကျိုးဆောင်များကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်ရွှေလိုက်ရင်အင်ဂျင်ဘီအကျိုးဆောင်လုပ်ငန်းနေနဲ့ဒီလိုမျိုးအလားအလာရှိတဲ့မြေခွက်တွေကိုရောင်းရင်းဝယ်နေရောင်းသူဝယ်သူအားလုံးအဆင်ပြေအောင်လို့အကောင်းဆုံးအကျိုးဆောင်ပေးပါမယ်လို့ကျွန်တော်တို့ကလေးပြုပါတယ်ခင်ဗျာကျွန်တော်မိတ်ဆွေဒီနေ့လည်းမန်လေးမြို့မှာအင်ချမ်းပြည်ရောင်းဝယ်ငါဒီဆက်ရည်တည်ရှိခဲ့ရင်ရွှေလဲရံကိုတတိယပေးပါ။ယုံကြည်စိတ်ချလုပ်ငန်းမြန်ဆန်ရွှေလဲရံဆိုတဲ့အတိုင်းပဲကျွန်တော်တို့အမြဲတမ်းနဲ့ကျွန်တော်တို့အကောင်းဆုံးအကျိုးဆောင်ပေးဖို့အသင့်ရှိနေပါတယ်ဆိုတဲ့အကြောင်းအတိပေးပါရစီခင်ဗျာ။ကျေးဇူးအထူးတင်ပါတယ်ခင်ဗျာ။ဒီဦးမြေမြဝနေမန္တလေးအထိထိုင်ရိုက်လာရောက်ဝယ်ယူသွားတဲ့အဝယ်ပွဲတဲ့မင်္ဂလာမင်္ဂလာပါရှင်ကျင်းဦးလေးမြို့မှာဧည့်သည်ကရွှေလဲရံ Facebook page မှာတင်ထားတွေ့ပြီးတော့မန္တလေးအထိတပူတကလာရောက်ဝယ်ယူသွားတာကိုကျမတို့ရွှေလဲရံအင်ချင်မီကုမ္ပဏီအနေနဲ့ဒီဇင်ဘာလအတွက်6ပွဲမြောက်မင်္ဂလာအဖြစ်အောင်မြင်စွာအကျိုးဆောင်ပေးနိုင်ခဲ့ပါရှင်ဒီအိမ်ပါမြေကွက်လေးအားဆိုရင်118လမ်း515မီတာမှာတည်ရှိရဲ့ပဝင်းကျင်တန်နေရာတက်ပြီးတော့လူစီကားရဲ့နေရာလေးမှာတည်ရှိပါရှင်ပိုင်ဆိုင်မှုအနေနဲ့ခိုင်မာတဲ့ခရံချမ်းအပေါ်ချမ်းရရှိတဲ့နေရာလေးဖြစ်ပါရှင်အခုလိုပွဲတဲ့ရမှာဝင်ရောက်ပါဝင်ကူညီပေးတဲ့အင်ချန်နီအကျိုးဆောင်ကြီးများကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။လူချင်းမင်းတို့ရဲ့လိုအပ်ချက်တွေကိုအမှန်ကန်ဆုံးနဲ့အမြန်ဆန်ဆုံးဖြစ်အောင်ဆောင်ရွက်ပေးနေဖြစ်တဲ့အတွက်မန္တလေးမြို့ရဲ့အချက်ချကြတဲ့အင်ချန်နီဆိုင်ကနေရာကောင်းတွေကိုဝယ်ယူခြင်းပဲဖြစ်ဖြစ်၊ငှားရမ်းခြင်းပဲဖြစ်ဖြစ်၊ရောင်းချခြင်းပဲဖြစ်ဖြစ်ရွှေလဲရဲ့အင်ချန်နီအကျိုးဆောင်လုပ်ငန်းကိုဆက်သွယ်ပြီးတော့အသေးစိတ်စုံစမ်းမြင်နိုင်ပါတယ်ရှင်။
2020 ကိုကျွန်တော်တို့တွေနှုတ်ဆက်ခဲ့ရပါပြီ။ရွှေလန်းရနေနဲ့2020မှာ2020ဒီဇင်ဘာမှာနောက်ဆုံးပွဲတက်ခဲ့တဲ့မင်္ဂလာလေးကိုဒီနှစ်တည်းမှာကျွန်တော်တို့အတည်ပြုပြရစီခင်ဗျာ။ကျွန်တော်တို့က2020ဒီဇင်ဘာနောက်ဆုံးအပတ်မှာရွှေစည်းကုန်းဘုရားနာမှာရှိတဲ့ပေ30ပေ50အခွက်လေးကိုကျွန်တော်တို့ရက်ဝေးအကျိုးဆောင်ဝင်ရခဲ့ပါတယ်။ရက်ဝေးအကျိုးဆောင်ဝင်ရခဲ့တယ်ဆိုပေမဲ့လည်းကျွန်တော်တို့ကဝယ်သူမြင်းချံကအမားကိုကျွန်တော်တို့ရောင်းသူကျွန်တော်တို့ပကံအကိုနဲ့ကျွန်တော်တို့ဒီခွက်လေးကိုကျွန်တော်တို့ဟိုးလုံခဲ့တဲ့3လကနေကတွားပြီးပြထားခဲ့တာသူနှစ်ယောက်တစ်ယောက်နဲ့တစ်ယောက်ဈေးဆိုင်ရင်းနဲ့သူတို့ဒီရွှေကြီးကုန်းဘုရားနာမှာရှိတယ်တကယ်နေရာကောင်းလေးကိုအယောင်ဝယ်3,000ဆွန်းဆွန်းလေးနဲ့အယောင်ဝယ်ဖြစ်သွားခဲ့ပါတယ်ခင်ဗျာအားလုံးဒီအတိုင်းပဲရွှေကြီးကုန်းကတော့တကူးမှာရွှေကြီးကိုအနုမှာအာနန္ဒာကျွန်တော်တို့ဒုမှာဓမ္မရန်ဆိုပြီးနေမိကြီးရဲ့ထဲမှာရွှေကြီးကုန်းကကျွန်တော်တို့ကိုကြီးရဲ့နေရာမှာလည်းမြည်ရမ်းကြည့်ပါတယ်အဲ့ဒီနေရာလေးမှာအချက်ချက်ကြတဲ့နေရာလေးကိုရောင်းဝယ်တွေ့သွားတဲ့အခါမှာကျွန်တော်တို့ရောင်းလိုက်တဲ့အကူကတမာတမတ်ကြသွားနေပဲသူဒီပွဲကြော်ပွဲခွာတာမျိုးမလုပ်ဘဲနဲ့ကျွန်တော်တို့ရှီကို360နဲ့2000လီတီကျွန်တော်တို့ရှီကိုငွေလဲငွေတတိယနဲ့လွှဲပေးလိုက်ပါတယ်ခင်ဗျာအမှန်တော့အကန်နဲ့မြင်းချံယူနီးဆက်ကျွန်တော်တို့ရောင်းဝယ်ပွဲတက်သွားတဲ့အနေထားမှာသူတို့မပြောရင်ကျွန်တော်တို့ဒီပွဲတက်မင်္ဂလာလေးကိုကျွန်တော်မသိနိုင်ပါဘူးအဲမဲ့ရောင်းသူကတမတမဲကြွားစွာနဲ့ပဲပွဲတက်မင်္ဂလာဖြစ်သွားတဲ့အချိန်ကျွန်တော်တို့ရှီကိုတတိယနဲ့ဖုန်းလိုက်ဆက်တယ်သူပွဲတက်မင်္ဂလာဖြစ်သွားတဲ့အတွက်ဘလောက်နဲ့ပွဲတွေ့တယ်အဲ့တော့သူတတိယဘလောက်လွှဲရမယ်ဆိုပြီးကျွန်တော်ဖုန်းဆက်ပြီးတော့ကျွန်တော်တို့ကိုသူဝေလွှဲပေးလိုက်ပါတယ်ခင်ဗျာဒီလိုမျိုးပွဲတက်မင်္ဂလာတွေကတော့ရွှေလက်ရံရဲ့ဒီ20တက်တန်းတွေမှာဒီလိုမျိုးမရှိခဲ့ဘူးပေါ့နော်ကျွန်တော်တို့ခက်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 မလုပ်ရပဲနဲ့ဟိုကျွန်တော်ဧည့်သည်တွေပါဦးဧည့်သည်တွေချိတ်ဆက်ပြီးတော့လှုပ်သွားတယ်ပြီးတဲ့အခါကျပွဲတက်သွားတဲ့အခါမှာတတိတိယနဲ့လွှဲပေးတဲ့ဟာမျိုးကတော့ကျွန်တော်တို့မကြုံဘူးပါဘူးကျွန်တော်ရွှေလက်ရံအင်တာမီယူဆောင်လုပ်ငန်းအနေနဲ့ကျွန်တော်ဒီအင်တာမီလောကမှာအင်တာမီလောကမှာအကျိုးဆောင်နိုင်ကြုံဘူးပါတယ်ပွဲကြော်ပွဲခွာတာမျိုးကြုံဘူးကြတယ်ရွှေလက်ရံလည်းမကြခဏကြုံပါတယ်ဒါပေမဲ့ဒီလိုမျိုးတတိတိယနဲ့ပြီးတဲ့ဟာလေးကတော့ကျွန်တော်အနေနဲ့ဒီလိုမျိုးလုပ်ငန်းမှာစီးပွားရေးလုပ်ငန်းမှာဒီလိုလူကောင်းသူကောင်းတွေရှိသေးပါလားဆိုတဲ့ဟာမျိုးလေးနဲ့သိရှိခဲ့ရတဲ့ကျွန်တော်တို့ရန်ကြော်နေနေဒီပွဲတက်မင်္ဂလာလေးကိုခုံယူစွာနဲ့ကျွန်တော်တို့ဟိုအမှတ်တရနေတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရွှေလန်းရနေနေ2020မှာအကောင်းဆုံးကျူးဆောင်ခဲ့ပါတယ်ကျွန်တော်တို့2021မှာဒီထက်ပိုကောင်းလို့ကျွန်တော်ကြိုးစားဖို့အသင့်ရှိနေပါတယ်ခင်ဗျာအသင့်ပြင်ဆင်နေပါတယ်အဲ့တော့ကျွန်တော်မိတ်ဆွေအနေနဲ့မန်လေးမြို့မှာအင်ချမ်းပြည်ရောင်းဝယ်ငန်းလေးစတာလိုဝဲလာခဲ့ရင်ကျွန်တော်တို့ရွှေလန်းရကိုတရီရလိုက်ပါခင်ဗျာကျွန်တော်ရွှေလန်းရကိုမှာဖုန်းနံပါတ်လေးသူများကိုခေါ်ခေါ်2018နဲ့19ကိုဖုန်းဆက်ပြီးတော့အသေးစိတ်မြင်းမြန်းနိုင်ပါတယ်ကျွန်တော်တို့မိတ်ဆွေတို့ကိုအင်ချမ်းပြည်ရောင်းဝယ်ငန်းကိစ္စတွေမှာမြန်မြန်နဲ့ကျွန်တော်တို့လုပ်ငန်းဆောင်ရွက်ပေးဖို့အတွက်အသင့်ရှိနေပါတယ်ခင်ဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာ